ောင်နဲ့ဆရာမဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ဝိညာဉ်စာစားတဲ့အခါမှာပူပူလေးစားရမှာဖြစ်တယ်ဘာလို့လဲဆိုတော့တောက်လောင်နေခါဆက်တော့အာမင်နွိမ့်နွိမ့်လေးအေးနေတဲ့စာမို့အရန်ပူပူနွိမ့်နွိမ့်လေးစားရမှာဖြစ်တယ်အာမင်အသုံးပြုမဲ့ဝိညာဉ်တော်နဲ့ထိုဆရာမဆရာမပုကာယောအကုန်လုံးလက်ခုပ်သေးလက်ကြိုဆိုရအောင်ယေhallelujah ပြန်ဘုရားရမ်းမိုက်တယ် hallelujah တကယ်တကယ်လူတွေကိုတကယ်ပဲဖျားရှင်မြစ်တာနဲ့ကောင်းမြတ်ချင်သူနှလုံးသားထဲမှာဉာဏ်နဲ့မှခံစားရတာကိုရှင်းကနေဖြစ်တော် hallelujah ကောင်းကြီးဖြစ်တော် hallelujah ပြန်ပြီးမှပေးနိုင်တဲ့ဖြစ်တယ် hallelujah ဖျားရှင်အထူးပဲဆက်လက်ဆက်လက်ကောင်းကြီးပါစေ hallelujah ကျွန်တော်တယောက်ချင်းစီမှာပူတဲ့အစားဆိုတော့ဟိုပြန်မုံအမမတော်ရပါစေနော်ဟာလေလုယာအရောက်တန်းကောင်းကြီးခံစားမှာလို့ကျွန်မတကယ်ယုံကြည်တယ်ကျွန်မဒီညနေနောက်ကွက်တဝင်းကသွားမယ့်အရာတမဟောင်းဟဲ့ဘက်ကုနာကတိချံအခန်းကြီး3အခန်းငယ် sorry အခန်းကြီး2အခန်းငယ်3ဟဲ့ဘက်ကုနာကတိချံအခန်းကြီး2အခန်းငယ်3ကျွန်မဒီညနေဖတ်လိုက်ပါမယ်ထိုဤပါယုံသည်ချိမ့်ချက်သောအချိန်နှင့်ဆိုင်၍အမှုကုံသောကာလကိုဆို၏မူတာနှင့်ကင်းလို့၏ဆိုင်းတော်လည်းညှော်လင့်လော့နောက်မကျဘဲအေကံအမှန်ရောက်လိမ့်မည်နောက်တစ်ခေါက်ပြန်ဖတ်ရအောင်နော်ထိုဤပါယုံသည်ချိမ့်ချက်သောအချိန်နှင့်ဆိုင်၍အမှုကုံရသောကာလကိုဆို၏မူတာနှင့်ကင်းလို့၏ဆိုင်းတော်လည်းညှော်လင့်လော့နောက်မကျဘဲအေကံအမှန်ရောက်လိမ့်မည်ဆိုင်တော်လဲညှော်လင့်လောနောက်မကျပဲဧကံအမှန်ရောက်လိမ့်မည်တဲ့ဒီမှာဟဲ့ဘကုဒီမှာပြောတဲ့အရာကအမှုကုံတော့ကာလဆိုတာဖျားခင်ရဲ့ကြွလာမယ့်အချိန်ကစောင့်ရတယ်လို့လို့ဖြစ်တယ်ကျမတို့အရင်တော့ကြားဘူးရဲ့အဖိုးဖွားတွေခက်နေသခင်ယေရှုပြန်လာတော့မယ်ဆိုတာပြောတော့ကြာလာပြီအခက်ခက်ကခက်ဆက်ဆက်ကပြောလာကြတယ်ဒါပေမဲ့စောင့်လဲရတာဘယ်လိုလဲလာခေါ်လာအောင်မလားလာခေါ်လာအောင်မလားဆိုမှညှော်ကြတယ်ဒါပေမဲ့ဒီမှာကြားစာပြောတယ်ဆိုင်တော်လည်းညှော်လင်းတော့ဒီအမှုကအေကံအမှန်သူပြောပြီးစကားဆိုရင်သူပြောအတိုင်းဖြစ်ကိုဖြစ်မယ်ရောက်လာမယ်ဆိုမှပြောဖြစ်တယ်။သူလာမယ်ဆိုပြောစကားကလာမယ်လို့ပြောလို့ရှိရင်အဲ့ဒီနေရာဘယ်နဲ့ဘယ်အချိန်ကျမရောက်လာတယ်ဘယ်နဲ့ဘယ်အချိန်ဘယ်အရာဒီမှာလာမယ်မသိဘူးညလာမသိဘူးရောက်လာမယ်ဆိုရင်ရောက်ကိုရောက်လာမှဖြစ်တယ်ဒါပေမဲ့ကျွန်တော်ကျမဘက်ကဘာလဲဆိုတော့ဆိုင်လို့ညှော်လင်းလို့တဲ့ဟာလေလုယာညှော်ရမယ်ယုံကြည်ခြင်းနဲ့ညော်ရမှာဖြစ်တယ် hallelujah ကျွန်မဖျားခင်လာမယ်ဆိုယုံကြည်ကြသလားယုံကြည်တယ်ညော်ညော်သလားဆိုရင်ညော်တဲ့ချက်လည်းညော်တဲ့ချိန်လည်းညော်တယ်မညော်တဲ့ချိန်လည်းမညော်ဘူးညော်တဲ့ချက်မညော်တဲ့ချက်ဒါမှကျွန်တော်ဒီနေ့ယုံကြည်ချက်နဲ့ပြောခါမှာယုံကိုယုံတဲ့အရာတွေကဘာလဲဆိုဒီနေ့ကိုတခုခုတော့အရာတွေဆုတောင်းတယ်တခုခုတော့ပညာရက်ကိုရဖို့အတွက်တစုံတခုတော့အောင်မြင်ခြင်းတစုံတခုတော့မကြောက်တခုတဲ့ကိုအရင်တာဆူနေတဲ့အရာတွေကိုအရင်ညော်လင်းမှတောင့်တအရာတစ်ခုတော့ကကြောင့်ယုံနေအရင်လည်းညော်လင်းရဲတယ်တော့တခင်ပြားကြွလာမယ်ဆိုတဲ့အရာတော့ကကြောင့်မယုံဘူးလားဆိုအရင်ယုံတယ်ဒါပေမဲ့ညော်တဲ့အချိန်လည်းညော်တယ်မညော်တဲ့အချိန်လည်းမညော်စမ်းစမ်းပြောတယ်ယုံကြည်တဲ့အရာယုံကြည်ခြင်းမှာညော်လင်းတဲ့အရာကိုယုံနေမှဖြစ်ပါတယ်ဟာလေလုယာယုံနေမှဖြစ်တယ်ဒီနေ့ကျမဒီနေ့တခင်ပြားကြွလာမယ်နေ့အကြောင်းကိုပြောမှာတော့မဟုတ်ဘူးဒါပေမဲ့ဒီဟေဘကုနှစ်3ကတော့တခင်ပြားကြွလာမယ်နေ့ကရောက်ဖြစ်တယ်ညော်ရမယ်လို့ပြောအရာပေါ့နော်ဒီချမ်းပိုက်စိုင်းတော်လဲညော်လင်းလို့နောက်မကျပဲအေကံအမှန်ရောက်လာမယ်ဆိုအရာပေါ့နော်ဒီချမ်းပိုက်ကလေးကကျမဝင်းကသွားချင်တဲ့အရာကယုံကြည်ခြင်းနဲ့ဆက်ဆိုင်တယ်ကျမတယောက်ချင်းစီအသက်တာထဲမှာဖျားရှင်ကညော်ခိုင်းတဲ့အရာလေးတွေစောင့်ရတဲ့ကာလတွေရှိတယ်ဆိုတဲ့အရာနဲ့ပတ်သက်မှကျမဒီချမ်းပိုက်ကလေးယူမှဝင်းကသွားချင်ဖြစ်ပါတယ်လို့အဲကြောင့်ခဏလောက်ကျမတို့ဆူတောင်းကြရအောင်လေနော်တရှင်သောဝိညာဉ်တော်ဖခင်တမရှိတယ်ကျွန်တော်နဲ့ဒီမှာအယောက်ချင်းစီတဲ့တတတော်ဒီဖခင်ရှင်ကအထူးပဲစကားပြောမှရှင်းပြမှခွန်အားပေးမှကောင်းကြီးဖြစ်ဖို့အတွက်ကျွန်တော်ခုချိန်မှာခဏလောက်ဆူတောင်းကြရအောင်ဟာလေလုယာဟာလေလုယာယေရှုရှင်နဲ့မြတ်တော်ရှင်အဖဖခင်ကိုတော့ယေရှုတင်ပါတယ်ကိုတော့ဒီနေ့ညနေအတွက်ကိုတော့ယေရှုတင်ပါတယ်ကိုတော့ထမားကိုတော့ယေရှုပလင်ချေရီမှာယေဝင်စော်ပြီးကိုဖခင်ဟာလေလုယာတတော်ယေရှုခရစ်တော်ပြုခဲ့ပြီးတဲ့အမှုကြောင့်မို့ယေဝင်စော်ပြီးယုံကြည်စွာနဲ့တော်ဝင်ချင်းကရအခွင့်ကောင်ပေးလို့ယေရှုတင်ပါတယ်ကိုတော့ကိုတော့အထံတော်ဘုမဆူဝေးတော့ကြာကိုတာတိမအချင်းရဲ့အရောက်တိုင်းမှာစာပြီး online ကနေမှကိုတော့ထမားအတူဝတ်ပြုကိုကိုနဲ့ကြာတဲ့တာတိမအရောက်ချင်းစီအချင်းရဲ့အရောက်တိုင်းကိုရောကတွေ့မြင်ပေးလို့ယေရှုတင်ပါတယ်
သိမှတ်ပေးလို့ယေရှုတင်ပါတယ်ဒီညနေမှာဝေငါမဲ့ကိုရရှင်ပြင်ဆင်ပေးတယ်ဒီအသက်ရှင်တဲ့ကိုနှုတ်ထွက်စေ God conscious စီတလုံးချင်းစီဟန်ဒီကနေဝဲမကြအာမီယောက်ချစ်စနှလုံးသားမြေမှာကိုရဖျားရှင် hallelujah ကောင်းချီးတဲ့မင်္ဂလာအဖြစ်ကိုဖျားရှင် hallelujah ယေရှုနာမနဲ့ပြန်မရိုက်သိမ်းရတဲ့အကျိုးကောင်းချမ်းသာများမြင်တွေ့စေဖို့ဆုတောင်းပါ၏ဒီနှုတ်ကတော့ကောင်းတဲ့မျိုးစစ်များကိုမနာလိုပြီးမှကောက်ယူမှစားတော့ခြင်းနဲ့စာတန်ဆေလွတ်ထားတဲ့ဆောင်ရွက်များစိတ်မပါခြင်းနဲ့တွေလွင့်ခြင်းမယုံကြည်နိုင်ခြင်းနဲ့တန်တရားအမျိုးမျိုးများကိုဒီနေ့နာဇရဲမြတ်တော်ယေရှုနာမနဲ့ဒီနေ့နဲ့ထုတ်လိုက်ပါတယ်ဟာလေလုယာအရောက်တိုင်းနှလုံးသားထဲမှာကိုရောကောင်းသောမြေအဖြစ်ကိုပြောရှင်အာမကောင်းကြီးပေးနေပြီလို့ယေရှုတင်ပါတယ်ဒီနှုတ်ကတော့စကားခွန်ချင်းစီကိုရောထမအချင်းနဲ့မပြောင်းရမှာဖြစ်လို့ယေရှုတင်ပါတယ်ကိုရောအရောက်တိုင်းနဲ့ကောင်းကြီးမင်္ဂလာဖြစ်စေမှာဖြစ်လို့ယေရှုတင်တယ်တော့ရှင်တော်ဝင်တဲ့ဖြောက်ယေရှုတင်တယ်နှုတ်ကတော့ယေရှုတင်တယ်ကိုရောအရောက်တိုင်းတတ်တော်ယေရှုတင်တယ်ကိုရောအရောက်တိုင်းမှာအော်ပဲကောင်းကြီးနဲ့မင်္ဂလာကိုနေရာယူစေဖြစ်လို့ယေရှုကိုချီးမွမ်းလိုက်ယေရှုနာမနှုတ်ကတော့နဲ့အချိန်တိုင်းတော့ဆုတောင်းစကားပါ၏Amen hallelujah sign တော့လဲညော်လဲ sign နေဆိုတော့အခုကျမ sign နေဆိုတော့တန်မျိုး sign တာမဟုတ်ဘူးเนาะစောင့်ရတာစောင့် sign ရတာဖြစ်တယ်ဘယ်သူမှလဲဒီမှာဆက်ဆက်ဆိုတာလည်းမရှိဆိုနားလဲဖို့เนาะကျန်းစာမြန်မာကျန်းစာအရန်ကောင်းတယ်ဒီမှာကျမတာရွေးနားလဲဖို့စောင့်ရတဲ့ကာလစောင့်ရတဲ့ကာလရှိတော့လဲတဲ့ညော်ပါတဲ့ကျန်းစာမှာတော့စောင့်ရတဲ့ကာလတော့မရေးထား sign လို့ရေးထားတယ်ကျမပြန်နည်းနည်းလေးပြန်ရှင်ပြန်ပြောပြတော့ဗောနောစောင်းရတဲ့ကာလရှိတော့လေစိတ်မပြတ်နဲ့ရောက်လာမယ်လို့ပြောနေဖြစ်ပါတယ်ဟာလေလုယာအခုကျွန်တော်ကျမတယောက်ချင်းစီနေစုတောင်းနေအရာတွေယုံကြည်အမိသားစုအတွက်လည်းကောင်းကိုယ်တိုင်အတွက်လည်းကောင်းပညာရေးအတွက်လည်းကောင်းလုပ်ငန်းအတွက်လည်းကောင်းအိမ်ထောင်ရေးအတွက်လည်းကောင်းဝိညာဉ်ရေးအတွက်လည်းကောင်းဖျားရှင်ပြင်ဆင်ထက်ပြီးဆန္ဒနဲ့စိတ်ကူးလေးတွေရှိကြဖြစ်တယ်စုတောင်းနေယုံကြည်လို့ပါလဲယုံကြည်ခြင်းနဲ့စုတောင်းနေဝင်ခံတယ်ကြီးညာတယ်ချက်ချင်းဖြစ်လာလားတချို့လည်းဖြစ်လာတယ်မြင်တယ်လေတပတ်အတွင်းမှာမြင်ရတယ်တချို့လည်းလပိုင်းအတွင်းမှာမြင်ရတယ်တချို့လည်းနှစ်ပေါ့နော်တချို့လည်းအမျိုးချဖျားရှင်စကားပြောပြတဲ့အရာတွေဖျားရှင်ကနေလာတယ်ဆိုတော့တည်တယ်ဒါပေမဲ့အဲ့ဒါတကူစောင်းရတဲ့ကာလဆိုတာရှိရတယ်ကျွန်တော်တည်တဲ့အတိုင်းပဲအာဗြဟံဆိုဘယ်လောက်စောင်းရလဲဖျားရှင်ကလာစကားပြောခဲ့ပြီးမှသူတကယ်စမှမြင်ရတဲ့အဆလေးကို25နှစ်မှလာမြင်ရဖြစ်တယ်။ No is solution လည်းပါလေ။ဖျားခင်ကစကားပြောတယ်ပြောပြီးသူပဲအချိန်မှတကယ်လက်တွေ့မြင်ရတဲ့အကောင့်ထဲနှစ်တရာဆောင်ရတယ်။ဆင်မဗန်တဲဆိုကျွန်တော်တို့တသက်ခံချက်ကြားတိုင်းပဲ။ဖျားရှင်ပြည့်ယူပါရင်ကရှိပြီးဒါပေမဲ့ဖျားရှင်ကသွားရမယ်ဆိုစကားလာပြောတဲ့အရာရှင်းရှင်းလေးဆင်မဗန်တဲမှာကြားခဲ့တယ်။ဒါပေမဲ့အဲ့နှစ်မှသူကပြောပြတယ်သူများကို။သွားရမယ်တဲ့။စိတ်ချလို့လေယုံလို့ဆူတောင်းပေးမဲ့သူတွေတော့ကြီးစိုးချီးမောင်းပြောတယ်တလမဖြစ်လောက်တနှစ်မဖြစ်လောက်နှစ်နှစ်ဆိုမှမဖြစ်လောက်သုံးနှစ်လည်းမဖြစ်လေးနှစ်ဆိုရအရာရောက်တဲ့အထိစောင့်ရတယ်ဒါပေမဲ့မဖြစ်လောက်ဘူးလားဆိုတော့လေးနှစ်ဆိုအခုကျွန်တော်မျက်စိနဲ့မြင်ရတယ်ကျွန်တော်ကောင်းကြီးခံစားရအခွင့်ကြားခင်ပြင်ဆင်ပေးတယ်ဟာလေလုယာဒီနေ့စောင့်ရတဲ့ကာလကဒီနေ့ဖျားခင်ကျွန်တော်ကျွန်တော်တယောက်ချင်းစီအတွက်ဘာဖြစ်လို့ပေးရလဲဆိုကျွန်တော်တစ်ချက်တော့တခြားနှုတ်ကတော့ပြန်သွားကြည့်ရအောင်နော်အဲနှစ်ပေ39မှာကြည့်နိပေခန်းကြီးသုံးငယ်အခန်းငယ်9မှာလူအချို့တို့ဒီရဲ့နှေးချင်းကိုမတ်တီအတိုင်းထာဝရဘုရားသည်ဂတိတော်အရာမှာနှေးတော်မမူတဲ့ငါတို့တွင်အဘယ်သူမှမပျက်စီးပဲရှိမပျက်စီးပဲရှိသည်များတို့ဒီနောင်တရချင်းအလို့ငါအလို့ရှိတော်အလို့ရှိ၍တဲ့ကျွန်မဒီအပေါ်ဘက်ကတစ်ချက်ပြန်ဖတ်ခြင်းနဲ့လူအချို့တို့ဒီရဲ့နှေးချင်းကိုမတ်တီအတိုင်းထာဝရဘုရားသည်ကတိတော်အရာမှာနှေးတော်မမူတဲ့လူတချို့တွေကဘုရားခင်ကိုဆူတောင်းကြတယ်ဘုရားခင်ကြာတယ်နော်တချို့တွေကအလုလုတာနေရလေကိုကအလုလုတာနေတယ်လို့ဘုရားခင်မှလိုက်နေခိုင်းတာဘုရားခင်အလုလုတာနေလို့ဖြစ်မှာပေါ့မြင်မြန်လို့တော့မြင်မြန်ဘုရားရှင်ကိုသူ့ကတိတော်ကိုသူကအေးအေးစစ်စစ်လေးအချိန်ယူအကောင်းကင်မှာခုနကရောက်ဘူးတယ်ပြောလို့ vocation ရွယ်မို့ဆူတောင်းတယ်အပေါ်မှာအေးအေးစစ်6 time မှာ time မှာ time နေအောင်ပြရနေနေလေးနဲ့လုံနေဘုရားရှင်ညံညံလို့နော်ညံညံလို့တချို့ကျမတို့အင်္ဂလိပ်သွားတော့ကျမတို့တကယ်ချင်းတယောက်ရှိတယ်သူတို့ဆုတောင်းတာလေဆုတောင်းတာညံညံမရလာနိုင်ဘူးလနဲ့ချီလိုက်တော့သူကပါပြောဖျားခင်ကြာတယ်နော်တဲ့ကျွန်တော်တိတ်မတားတိတ်တီးခမခံနိုင်တော့ဘူးနော်ညံညံလို့နော်ညံညံလို့နော်ဆိုဖျားရှင်ကိုအလုလုတာနေတယ်လို့ကိုယ့်ရဲ့
လူရဲ့စိတ်တမောနဲ့ခံစားခြင်းနဲ့ဖျားခင်ကြားလိုက်တာစောင်းရကြားလိုက်တာဆိုကျွန်တော်တို့ဖျားရှင်ကိုအလလုံနေရခါနေနေလေးလုံနေတယ်လို့ကျွန်တော်တို့ကသတ်မှတ်တယ်ဒါပေမဲ့ဖျားရှင်ကသူအလုတ်တာနေရှင်လုံးဝမရှိဘူးတဲ့ဟာလေလုယာသူရဲ့ဂတိတော်ကဒီနေ့ပြောပြီးပြီဆိုသူဘက်ကပြည့်စုံမှုတဲ့သူကတာဝန်ယူမှာဖြစ်တယ်ကျွန်မအရန်တစ်ခေါက်ဆင်မညာပြောပြပြရနော်ဒီမှာဆံပီးလက်ရှိတယ်ဆံပီးဆိုသူငယ်ငယ်ကလေးကနေဆံမသူကယုံကြည်ခြင်းကြောင့်နဲ့စဆုတောင်းတယ်ဘာလို့ခြင်းတယ်လဲဆိုရင်ဆင်မညာသူဆုတောင်းပွေးဖို့ဆိုတင်တယ်တဲ့အဲ့နဲ့သူကစုပစ္စည်းတစ်ခုရတောင်းတယ်လာနဲ့ချီမှာစောင်းလိုက်ရတယ်လာနဲ့ချီမှာလာနဲ့အဲ့လိုလာနဲ့ချီမှာစောင်းတဲ့ခါမှာသူအရင်တောင်းတယ်ညတိုင်းဒူးထောက်မှဆရာခင်မှာစုတောင်းတဲ့အရာအဲ့လာနဲ့ချီတော်တော်ကြားတဲ့ခါမှာရောက်လာတဲ့ခါမှာသူပြောတယ်ဒါပေမဲ့နောက်တစ်ခေါက်ကြာလဲသူကပစ္စည်းတစ်ခုပြန်လိုချင်တာတဲ့အဲ့နဲ့ဆရာခင်မှာစုတောင်းတယ်တဲ့ဆံပြေဆရာခင်တော့တဲ့ဒီတစ်ခါတဲ့အရင်ကလိုမကြစီနဲ့တော့အရင်ကလိုမကြခိုင်းနဲ့တော့တဲ့မြန်မြန်ပြေးပါနော်ဆိုမှကျွန်တော်လူရဲ့စိတ်ကူးလေးပေါ့နော်ဒါဆိုအဲ့ဒါဆံပြီးတော့လေးလေးငယ်ငယ်လေးဘုရားဖြစ်တယ်သူစာစုတောင်းခါစားမှာအဲ့လိုတောင်းတယ်ကျွန်တော်ယုံကြည်ခြင်းမှာဖယားရှင်သာမီးမိသားစုဖြစ်လာခါမှာကြီးရင်လာအချိန်မှာကျွန်တော်ဖယားရှင်ကိုကျွန်တော်အမျိုးစိတ်ကူးနဲ့တွားမှလည်းတွတ်မိရယုံကြည်သူအညာအကြီးရှက်ဖြစ်ဒီမှာတစ်ပိနှစ်ပိခိုင်းသုံးမှာလူတချို့ကတဲ့ဖယားရှင်ကအလုလုကနေရထင်ကြတယ်တဲ့ဒီမှာရှိရလို့တရားမမပေါလို့ကျွန်တော်တကယ်ယုံကြည်တာဟာလေလုယာဖျားရှင်ကိုကျွန်မတောင်းတဲ့ဆုကမရလာသေးဘူးနော်မမြင်သေးဘူးနော်ဟာဖျားခင်ကိုတော့မြင်မြင်လို့နော်မြင်မြင်လို့တော့ဖျားခင်သွားမှ push လုပ်တတ်တယ်ဖျားရှင်ကဘာပြောလို့လဲ तू အလုလုနှေးလို့မဟုတ်ဘူး तू ရဲ့ဂတိတော်ကဂတိတော်အတိုင်းကြည့်ကိုပြည့်စုံစေမယ် hallelujah နောက်မကြဘူးအေကံအမန်ရောက်လိုက်မယ် hallelujah ဖျားခင်အလုလုနောက်မကြချင်းမဟုတ်ဘူးနဲ့ तू ရဲ့အကြံစီတော်ကကျွန်တော်ကျွန်မအသက်တာတော့မှာကောင်းမှုစောင့်တတ်တဲ့ခါမှာကောင်းကြီးရောက်ဖို့အတွက်ဖြစ်တယ်အဲ့နဲ့ခုနကလည်းပြောသွားသည်ဒီကစောင့်တဲ့အကြောင်းပြောတာကျွန်မနာကြမှာတော့တာပေါ့နော်ဖျားချောင်းတိုးချက်တာလာအပတ်လောက်ပဲတပတ်နှစ်ပတ်ပဲကြာမယ်လို့ပဲကျွန်မထင်တာဒါပေမဲ့တကယ်တည်ဝင်ပြန်ကြတော့ဆရာပေါ့မောပြောတယ်ဒီဖျားချောင်းကြီးကိုစောက်တာကတဲ့တုံးလကြာမယ်တဲ့ဟာအဲ့နဲ့ကျွန်မဟာတော့ကျွန်မတို့ဒီစောက်လို့ရင်းနဲ့နားမလဲဘူးတဘောလုံးဝမပေါ့ဘူးလုံးဝအဲ့အဲ့နဲ့စောက်လို့ရင်းနဲ့ပတ်သက်မှာအသိပညာဘာမှမရှိတဲ့တော့ကြာလိုက်တာဟာတုံးလဘာလို့နေကြရလဲဆက်နေညံ့ညံ့မလောက်လိုက်ပြီလားဟာဘာလို့ကျမတို့ကဒီမှာဖျားရှိခိုးဆုတောင်းအားဘယ်လိုစမကြီးဝင်ရတော့မှာခုဆိုဘာလဲဧပြီလနော်ခုနပြောတဲ့ချွေးထွက်နေဟောဧပြီလနော်မေပြည့်ဂျွန်ကလာတော့မှာသူပြောတဲ့အဲဆိုတော့နွေရာသီမှာကျမတို့ဒီမှာလာခိုးရရှိခိုးရမှာလာအဲဆောက်လေအကြောင်းနားမလဲတော့ကျမတို့အုံအောင်နဲ့တွတ်တာဘာဖြစ်လို့ညံ့မဆောက်ကြလဲအကျောင်းရှိလို့ဖြစ်တယ်ဟာလေလုယာဒီအကျောင်းဒီဆောက်အောင်တို့ချေမမမဆောက်မဆောက်လို့ရေတကယ်လက်တွေ့လုံနေရသူတော့တို့အကြောင်းသိတယ်ကောင်းဖို့ခိုင်ဖို့ခံဖို့ဆိုတို့ကကောင်းကောင်းလေးတွတ်ထားပြီးတာချက်ထားပြီးတာလုံမဲ့လူကအသိဆုံးဖြစ်လို့ဖြစ်တယ်ဟာလေလုယာမလုတ်တတ်တဲ့လူကဘာမှသိတော့ complain လဲကျမတို့လူသားတကယ်လုတ်တဲ့သူကအပေါ်မှာရှိတယ်သူကကောင်းတဲ့အကြံစီနဲ့ကြံစီတဲ့အခါမှာကျမတို့နားမလည်နိုင်တဲ့သူကဘယ်လိုလဲနားကမလည်နိုင်တော့ဆရာရှင်ပြောအရာကိုလေနားမလည်နိုင်ဘူးဆိုတဲ့အချိန်လုံးပြောကြတယ်ဘာလို့လဲဆိုကိုကမလုတ်တော့သူဖြစ်လို့ဖြစ်တယ်တကယ်လုံးမဲ့ကာယကံရှင်ကအသိဆုံးဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ဘက်ကပါလဲစောင့်ရမယ့်လူကကျွန်တော်ရဲ့တောင်းဖြစ်ပါတယ်။ဟာလေလုယာ။ဒီမှာစောင့်တဲ့အချိန် join ပြောနေတယ်ကျွန်တော်တခုဒီစောင့်တဲ့ကာလအတွက်ပြောနေတယ်ပေါ့နော်။ဖခင်ရှင်ကကျွန်တော်တို့စောင့်ခိုင်းတာပါလို့ပြောလဲဆိုကျွန်တော်ကျွန်မတက်တာအတွက်ကောင်းဖို့အတွက်လှဖို့အတွက်ခိုင်ဖို့အတွက်ခိုင်ဖို့အတွက်အသက်တာမှာလဲရင့်ကျက်လာဖို့အတွက်စောင့်ခိုင်းတာဖြစ်ပါတယ်။ဟာလေလုယာ။ကျွန်တော်ကျွန်မတယောက်ချင်းစီကောင်းကျိုးအတွက်ကျွန်တော်စောင့်ခိုင်းတာဖြစ်ပါတယ်။ကျမအရင်တော့တက်တက်ခံဘူးတယ်နော်ဒီလွန်ခဲ့တဲ့ဆယ်နှစ်ကျော်ကအမေရိကဆိုအရင်ရောက်လာချင်းတယ်ဆူတောင်းခဲ့တယ်ဘန်ကောက်မှာနေမှာဝါဆူတောင်းနဲ့ဆူတယ်တော်တော်ပြည့်တယ်နော်တပတ်လို့နလာတို့လှပိုင်းနဲ့ဆိုပြည့်တာရှိတယ်လှပိုင်းနဲ့ဆိုပြည့်လိုက်အဲ့နကျမကလည်းဒီခေါက်နောက်တစ်ခုပြန်ဆူတောင်းနဲ့ဆူကဖျားရှင်တော့2000နဲ့မှ6ခုနှစ်ရဲ့ဒီဇင်ဘာလထဲမှာကျမကိုအမေရိကပို့ပြီးနော်လို့ကျမအဲ့လိုလीနော်ဟုတ်လေတွားဖို့အတွက်ရက်တည်ပါ哦ရက်တော့မဟုတ်ဘူးတိပြီဆိုတာနဲ့ကျွန်မဒီဇင်ဘာလကိုအရင်ပို့ပြီးတော့လို့ဖျားခင်ကဆူတောင်းတယ်ကျွန်မတောင်းတဲ့ဆူတွေကတကယ်ပြည့်တယ်ဆိုကျွန်မစိတ်ချတယ်ယုံတယ်အဲ့တော့ဖျားခင်ကတောင်းရဲလာတယ်ဒီဇင်ဘာလအတွင်းအမေရိကကိုပို့ပြီးတော့ဆိုကျွန်မဆူတောင်းတယ်တောင်းတယ်တော့တကယ်မယုံလားတကယ်ယုံတယ်ကျွန်မဒီဇင်ဘာလမှာဒီထိုင်းနိုင်ငံမှာအင်ဂျီပပလက်ထွက်ဒီမှာလာဖို့အနှွေးထည်တယ်မဝယ်လိုက်ပြီဆောင်းအတီတွားမှာဘယ်တော့အဲ့ဒါအမျိုးယုံကြည်ခြင်းကတော့အပြည့်နဲ့ပဲလောက်တယ်တကယ်တော့နိုဝင်ဘာလနောက်ဆုံးပတ်လောက်မှာဗာလဲ UN ရုံးကနေသတင်းထွက်လာတယ်ဘဒူးမှခီးဩခီးဆိုတခြားလူတော့မဟုတ်ပါဘူး refugee လို့ခီးမထွက်ခိုင်းတော့ဘဒူးမှလေရင်ပေးမစည်းပါတော့
ရုံးပိတ်တဲ့အချိန်နဲ့ holiday ဖြစ်သွားတယ်တဲ့ဒီဇင်ဘာမှာဘယ်သူမှခီးထွက်တာမရှိတော့ဘူးတဲ့အဲ့တော့ကျွန်မအာကိုရောကိုရောကကျွန်မစကောက်တစ်ချိန်လုံးနားညောင်းမှဖြေပြည့်ဒီတချီကဘာလို့လဲဘာမှလည်းကိုရောဘာလဲဗောနော်ဖျားရှင်ကလည်းတော့ဘာဖြစ်လို့ကျွန်မသွားချင်တယ်လဲဆိုဒီဇင်ဘာဆိုခရစ်စမတ်မှာယေရှုဒီမှာကျွန်မခရစ်ယာန်နိုင်ငံလို့ကျွန်မသတ်မှတ်တာကျွန်မရဲ့စဉ်းစားမှုဗောနော်ကျွန်မစဉ်းစားဒီခရစ်ယာန်နိုင်ငံမှာယေရှုမွေးတဲ့အချိန်ကိုကျွန်မလာကြိုဆိုချင်တယ်လေဘန်ကောက်မှာဆိုခရစ်စမတ်လို့တော့ပြောဘယ်တော့မှလည်းမချမ်းဘူးနင်းလည်းဘယ်တော့မှမမြင်အောင်ပူမပူအင်ဂျီပပလဲရှောက်သွားရဆီဒီဇင်ဘာရောက်လေအင်ဂျီပပပါဆုံးတဲ့ဘရှောက်သွားလို့ရတဲ့အချိန်ကျွန်မကအနှွေးတဲ့လေးပါလေးဝင်းမခရစ်တော်ကြိုဆိုချင်မွေးနေ့ကိုကြိုဆိုမှကျင်းပကြင်တာဗောနော်အဲ့လိုမျိုးဖြစ်မဲဆိုမှကျွန်မစိတ်ကူးလေးရင်းမှကျွန်မနေတယ်ဒါပေမဲ့ဒီဇင်ဘာလ2004ခုနှစ်ဒီဇင်ဘာလမှာကျွန်မကိုပေးမရောက်လာဘူးပေးမရောက်လာလို့ကျွန်မလည်း complain လို့တယ်ဖျားခင်ကလည်းဘာဖြစ်လို့ပေးမရောက်တာလဲခရစ်စမတ်လို့ခရစ်စမတ်တော့ပါချင်လို့တောင်းတာနော်တခြားပွဲလို့မဟုတ်ဘူးဆိုကိုကိုကိုဘက်ကနေအကောင်ကြီးအမြင်မှဖျား complain လို့တယ်ဒါပေမဲ့ကျွန်မဘာပဲပြော January လား29နှစ်မှာဒီနိုင်ငံဖျောက်ခင်ပို့ပေးတယ်ပို့ပေးတော့ဘာဖြစ်လဲဆိုတော့ February လကူးပေါ့နော်ရုံးနေပါဖွင်းတော့ကျွန်မအ case ကျွန်မရဲ့ case manager နဲ့တွေ့တယ် case manager အညို့တမကျွန်မဘာပြောလဲ you are lucky woman နဲ့ဟဲဘာဖြစ်လို့လဲပြောတာနေငါတဲ့မနစ်က2004ခုနှစ်မှာတဲ့ဘာလဲ September October လာဆိုလားမသိပါဘူး October လတွေပါနဲ့ရောက်ခဲ့မယ်ဆိုလို့ရှိရင်တဲ့ state ရဲ့ပတ်စံပေးတဲ့အရာပေါ့နော်ဖန်ကမရှိဘူးတဲ့အုတ်လာဟိုမဟုတ်အာရီဇိုနာမှာအာရီဇိုနာမှာအစိုးရပတ်စံကအဲ့အချိန်လာနေရောက်လာခဲ့လို့ရှိရင်မရှိဘူးတဲ့မိသားစုတပြုံကြီး10ယောက်မိသားစုနဲ့လာတယ်တော့မှမရဘူးတဲ့အစိုးရကမိသားစုတော့ပိုဦးစားပေးတယ်မလား single ဆိုတော့ပိုဝေးသွားပြီလေကျွန်မ single နဲ့ရောက်လာတာနင်အဲ့အောက်တိုဘာလမှာနင်ရောက်လာလို့ရှင်တော့တဲ့နင်ဘာမှရမှာမဟုတ်ဘူးတဲ့အခုကတဲ့ဇန်နဝါရီဆာမှာအစိုးရ budget ပြန်ဖွင့်တဲ့ခါမှာတဲ့နင်အစိုးရကအိမ်လေးလာလဲငါပေးမယ်ပတ်စံလဲဘာလဲဘာမနီဆိုတော့welcome mandi ba you know tong le la ri le la na chi ma aso ya shin ya de pasan le ri jo ta cha ri le a mya chi shi de de ya de pasan le a myo myo bo no a da ga ne a chong ne lucky lo tu jo da chi ma ga na ko mo le a la ai kha cha ma oh ko ro kaung nyat de hallelujah a yin ga ro ko ro december ma ba le mo po ra le phya shin ga a chong shi de chuno chi ma tiao chin si re kaung chu a twae phit de hallelujah saung ne so ro a ya ga လွယ်တော့မလွယ်ဘူးအရန်တင်းနဲ့ချက်တယ်မျောတယ်အလားယုံလိုက်ရတာဝင်ခံလိုက်ရတာအချစ်ချစ်ကြွေးကြော်လိုက်ရတာဟာယုံကြည်ခြင်းဆိုအကုန်ရှိရှိမြကြားနားနဲ့ကြားဘူးတော့တတ်သိခံချက်တယ်စံစာပြောချင်မှကျွန်တော်လက်တွေ့လုပ်တယ်လုပ်တယ်မဖြစ်လာဘူးမဖြစ်လာတဲ့နဲ့ဘုရားရှင်အချိန်အလုံးလုံးတာနှီးလို့လာသူမဟုတ်ဘူးဘုရားရှင်ကကျွန်တော်ကျွန်မတယောက်ချင်းစီအတွက်ကောင်းချူအတွက်ဖြစ်တာဖြစ်ပါတယ်ဟာလေလုယဘုရားခင်အလုံးလုံးတာနှီးခြင်းတစ်ခုမှမရှိဘူးတွေ့ဂတိတော်ကပြောပြီဆိုရင်ပြောတဲ့အတိုင်းအေကံအမှန်ရောက်နိုင်မယ်ဖြစ်တယ်ဟာလေလုယာအဲ့ဒါနောက်တစ်ခုဘာလဲဆိုဘုရားရှင်ကကျွန်တော်ကျမတယောက်ချင်းစီအတွက်ယုံကြည်ခြင်းနဲ့စောင့်တတ်တဲ့သူတယောက်ချင်းစီမှာယုံကြည်ခြင်းနဲ့ရှိတဲ့သူတယောက်ချင်းစီဟာဆုလဲတောင်းတယ်ဖြစ်ပါတယ်ဟာလေလုယာဆုတောင်းတဲ့ခါမှာလဲတီးခံခြင်းနဲ့ဆုတောင်းခြင်းစောင့်စားခြင်းဆိုတဲ့အရာကျမရှေလုကာခိုင်းဆက်ရှင်မှာပြောတဲ့အမျိုးသမီးသူ့ရဲ့အမှုကိုတရားစီရင်ဖို့သူတော်ပြောတယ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 ်တော်တော်ပြောနေတဲ့ချိန်လုံးပြောရင်ပြောခံကြချို့တယ်သူတောင်းတဲ့အရာကိုလေစမဝန်တယ်လေအင်္ဂလိပ်စီမတ်ခေါပြောဦးတယ်တခါစုတောင်းပြီးရင်နောက်ထပ်စုတောင်းဆရာမလိုတော့ဘူးဆိုအဲဆိုယုံကြည်ခြင်းကငင်းကမယုံသူဖြစ်သွားမှာပေါ့ဆိုမှတွင်တင်ပေးရရှိတတ်တယ်အဲ့ဒါကလုံးဝမဟုတ်ဘူးစံစာမှာသခင်ယေရှုကိုတွင်တင်ပေးရကယုံကြည်တယ်တီးခံတယ်စောင့်တဲ့အချိန်မှာတောင်းဆရာရှိအရာကိုဇွဲမလျှော့ရဘူးဆက်တောင်းရအောင်ဖြစ်ပါတယ်ဟာလေလုယာဆက်မမျော်လေးရမယ်ဆက်တောင်းရမယ်ဒီနေ့မရောက်လာသေးဘူးနောက်တစ်ပတ်လည်းမဖြစ်သေးဘူးဆက်တောင်းရမရောက်မချင်းမရောက်မချင်းကျွန်တော်ဆွဲမလျှော့ဘဲနဲ့ဆက်တောင်းရမှာဖြစ်ပါတယ်ဟာလေလုယာကျွန်တော်ကျမပန်းတိုင်ကိုမတွေ့မချင်းမရောက်မချင်းကျွန်တော်ဒီအစုကိုယုံကြည်ဒီမျော်လင့်ချက်ကိုမပြတ်ရဘူးဖခင်ရှင်ကဂတိတည်တာဖြစ်တယ်သူကဂတိတော့အရာမှာကျွန်တော်အဲ့အတွက်ပြင်ဆင်ပေးမယ်ဆိုအရာကိုမလျှော့တော့အရာနဲ့ဆုတောင်းရမှာဖြစ်ပါတယ်ဟာလေလုယာဒီနေ့ကျွန်တော်ကျမတယောက်ချင်းစီအသက်တာအတွက်ဖခင်ရှင်ကဒီနှုတ်ကပတ်တော်အားဖြင့်ဖျားရှင်ကစကားပြောမယ်လို့ကျွန်မတကယ်ယုံကြည်တယ်။တချို့တွေတကယ်ပဲစောင့်နေရကြာပြီးလို့ခံစားသူအများကြီးစိတ်ထဲမှာမရောက်ရနိုင်သေးဘူး။မတွေ့နိုင်သေးဘူး။အကောင်လည်းမရှိသေးဘူး။အရေးလည်းမမြင်ရသေးဘူး။အယောင်လည်းမမြင်ရသေးဘူးဆိုတဲ့သူများဒီနေ့ဖျားရှင်စကားကဒီနေ့နောက်မကျပဲအေကံအမှန်ရောက်လာမယ်လို့ဖျားခင်ကစကားပြောနေဖြစ်ပါတယ်။ဟာလေလုယာ။ဖျားရှင်ကဒီနေ့ကျွန်တော်ကျွန်မတယောက်ချင်းစီရဲ့အသက်တာအတွက်ဒီနေ့ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတဲ့သူများယုံကြည်ခြင်းနဲ့ဝင်ခံတဲ့သူများအာမရှော့ဖို့အတွက်စိတ်မပြတ်ဖို့အတွက်ဒီရှလုကခိုင်းဆက်ရှင်နဲ့မှအငဲတက်မှာပါတဲ့အရာကလူတို့ဒီအာမရှော့ဘဲနဲ့စူတောင်းရမယ့်အကြောင်းတဲ့
မယုံကြည်ခြင်းမလဲအာမလျှော့ဖို့ရှိတယ်လို့စုတောင်းခြင်းနဲ့မလဲအာမလျှော့ဖို့ကိုတောင်းတဲ့စုကရောက်ဖို့အတွက်ရောက်ဖို့အတွက်ကျွန်တော်မျှော်လင့်ရမှာဖြစ်ပါတယ်ဟာလေလုယာဒီစုတောင်းခြင်းနဲ့ပတ်သက်မှဒီယုံကြည်ခြင်းမျှော်လင့်နေအရာပေါ့နော်အဲ့နဲ့ပတ်သက်မှကျွန်တော်တခုတော့ပြန်မှာတက်တည်လက်ခံခြင်းနဲ့အဲ့ဒါလွန်ခဲ့တဲ့အနည်း15နှစ်လောက်ကပေါ့နော်ကျွန်တော်မြန်မာပြည်မှာနေကြတော့မန္တလေးမှာကျွန်တော်ဘာမှမမြင်အောင်အမမဟာမြိုင်လို့ခေါ်တဲ့ဘာလဲအခုတော့မြို့ကြီးဖြစ်လာပြီပေါ့နော်အဲ့ချင်းတော့မဟာမြိုင်ဆိုတဲ့နေရာကဆရာကြီးယူရတန်ကြီးကိုရှင်သိစာကျွေးတဲ့နေရာပေါ့နော်ဝိုင်းကြီးတော့အရင်ဟိုးအရင်ခက်ကဆရာကြီးယူရတန်တို့ရှင်သိစာကျွေးခိုင်းခဲ့ရတဲ့နေရာမှာကျွန်တော်တို့အမအသင်းတော်သွားကြသွားစကြတယ်လူဘူးတော့မရှိဘူးလူငယ်တွေပဲလာတယ်မိသားစုဆိုတာတယောက်မှမရှိဘူးလူငယ်တွေပဲလာတဲ့လူငယ်တွေကလည်းအဲ့လိုလေကွန်ရာတွေစားအမြင်ရတော့ပုံစံနဲ့အရန်ပြက်တဲ့သွားတဲ့နီနီကြီးပုံပုံပြက်တဲ့ကျွန်တော်တို့ခရိယန်ပုံစံမရှိဘူးအဲအမျိုးနဲ့လာကြတယ်ဖျားလာရှိခိုးလို့ရှိရင်10ယောက်ကျော်တော့ပြီဆိုဟာလေလုယာပဲ10ယောက်ကျော်အရန်များပြီလို့ကျွန်တော်တို့ဂုံယူတာလေဟာဒီနေ့အတင်းတော့မှအယောက်နဲ့ဆက်ဆိုအရန်ကျော်ပြီအိုးတကယ်ပေါ့နော်လူအရန်များပြီလို့ကျွန်တော်အဲ့လိုမျိုးယုံကြည်ကြတာအဲ့အချိန်မှာကျွန်တော်တို့ဘာတောင်းကြလဲဆိုတော့တကယ်လည်းဖြစ်နိုင်စရာလည်းအကြောင်းဖြစ်ကျွန်တော်တို့ဘာတောင်းဖျားရှင်ဘောလုံးခွင့်နေပြီပါရန်ကုန်မှာဆိုအဲ့ဒီမှာပါလဲပါလဲဘိုလ်ချုပ်အောင်ဆန်းလားဘိုလ်လုံးကွင်းရှော့ရှိနာမည်ရန်ကြီးအခုတော့မရှိတော့ဘူးအောင်ဆန်းကွင်းကြီးဆိုအေးအောင်ဆန်းကွင်းဆိုကျွန်တော်အဲ့ခက်ကဆိုအောင်ဆန်းကွင်းဆိုတော့ကျွန်တော်တို့အကြီးဆုံးပေါ့ပွဲတွေပါလောက်လို့နေရအောင်ဆန်းကွင်းကိုပေးပါအခုရှိသေးလားတော့မသိဘူးအောင်ဆန်းကွင်းကိုပေးပါမြစ်ချင်းသားမှာဆိုလို့ရှိရင်မနောကွင်းဆိုရှိတယ်ကျွန်တော်မနောကွင်းမပြောနဲ့ဖျားเจ้าမှာတော့နှုတ်ကတော့သွားဝင်ငါဖို့အတွက်အခွင့်မရတဲ့ခက်ပြတဲ့အချိန်မှာကျွန်တော်ဖျားချောင်းမှာတရားလာဟောချင်းနဲ့ပြောရင်လုံးဝမရဘူးဆိုမှတကားပိတ်တယ်အိမ်နေမှာပဲလိုက်မှဆုတောင်းပေးရတယ်3 4 5ယောက်ကိုအဲ့ခေတ်မှာကျွန်တော်တို့ဖျားရှင်မနောကွင်းကိုလည်းပေးပါမဖြစ်နိုင်တဲ့အရာတွေကိုစဉ်းစားကြည့်ရင်အယူမှားတဲ့အယူတွေပေါ့နော်၆တောင်းနေကြတယ်လို့ကျွန်တော်တို့အပြင်ကလူကြားလို့ရှင်အဲ့လိုမျိုးကြုံရမှာကြားရမှာဖြစ်တယ်ဒါမဲ့ဘာလဲဆိုအခု10နှစ်မရောက်လာခင်အချိန်မှာကျွန်တော်ဟိုတနေ့ဆရာဇော်လဲအောင်ကကျွန်တော်ရှင်မကျေးဇူးတော့ကျွန်တော်သူနဲ့စကားပြောခွင့်ရတယ်အဲ့ခါမှသူပါပြောဆင်မမမိလားတဲ့တချိန်တော့ကျွန်တော်တို့မန္တလေးမှာမျက်ရည်မျက်ခွနဲ့မဖြစ်နိုင်တဲ့အရာတွေကိုတချင်းလက်ဆိုသွားတယ်မဖြစ်နိုင်တော့တဲ့အရာများကိုဝိညာဉ်တော်အားဖြင့်ဖြစ်လာစေတယ်ဟာလေလုယာမဖြစ်နိုင်တဲ့အရာများရည်စရာအရန်ကောင်းတဲ့ဆုတွေကျွန်တော်တို့သူများတို့အရန်ရည်စရာကောင်းတဲ့ဆုကျွန်တော်တို့ရှောက်တောင်းခဲ့တယ်ကျွန်တော်တို့တောင်းခဲ့ကြတယ်နော်တဲ့ဒီနေ့ကျွန်တော်တို့လွန်ခဲ့တဲ့နှစ်3နှစ်ကစားမှမနှောကွင်းကြီးမှာတောင်းတဲ့ချီးရသူတွေထိုင်စရာမရှိတော့မတရမအနာရောဂါငြိမ်းချမ်းခံကြကြတယ်ဟာလေလုယာကဲတင်ချင်းကိုရလာဖို့တော့ပြောခင်ပေးပါကွင်းကြီးတွေပေးပါနေတာကအိမ်တက်တက်လေးမှာရှိတာတကယ်စုတောင်းတဲ့လူက9ယောက်တော့မများဘူး9ယောက်ထက်အများကြီးတော့ဟာလေလုယာဖျားတကယ်ရှိခိုးလာလို့ရှင်10ယောက်12ယောက်လောက်အဲ့အချိန်မှာတောင်းတာကဟိုးဘောလုံးကွင်းကြီးတွေကွင်းကြီးတွေပေးပါလူတွေအနာရောဂါငြိမ်းချမ်းတဲ့ဖြစ်လာစေပါအဲ့ဒါဆရာဇော်လည်းကအခုတင်နာနေပေးရင်တမားတဲ့ယာနဲ့ဘာလဲယာကနန်းဆိုတာအေးအေးဆေးဆေးလေးပဲတဲ့တင်နာနဲ့အញ្ញိုက်ပေးရတယ်တောင်းတဲ့ချီအထောင်ချီတဲ့သူတွေကိုဘုရားရှင်ကကျွန်တော်ဆုတောင်းခဲ့တဲ့မြို့တွေမှာနေရာတွေမှာအော်ဘဖြစ်လာစီပြီးကျွန်မမြစ်ချင်းသားမှာကျွန်မမြစ်ချင်းသားထွက်လာတယ်မြစ်ချင်းသားအကြောင်းကောင်းကောင်းသိတာဖြစ်တယ်ဒီနေ့ကျွန်မတရင်နေမှာကြားရတယ်ကျွန်မဆရာကြီးဘုရားခင်အသုံးပြသူတွားကြတယ်မှာမနှိုးကွင်းမှာတောင်းတဲ့ချီတဲ့သူတွေလူတွေကဂျိုင်းထောင်းနဲ့တွားရတယ်လူမတမဆွမ်းသူထလာကြတယ်ဆိုအနာရောဂါညင်ညင်ကြားမှချင်းတယ်ဆိုအရောပြန်မှမျက်စိနဲ့မျက်စိနဲ့ကိုမျက်စိနဲ့မဟုတ်တဲ့မှာပေါ့နော် YouTube ကနေကြည့်မြင်ရတယ်ပြနာနဲ့ကြံချားရတယ်ဟာလေလုယာစွဲမရှုံမတောင်းမှဖြစ်တယ်ဟာလေလုယာအသင်းတော်မှာကျွန်တော်ကျွန်မတယောက်ချင်းစစ်ကိုအိမ်တော့ဝယ်နေတူများနှုတ်ကျုံနဲ့ပတ်လည်းအာမရှုံတယ်ဟာလေလုယာမျက်စိနဲ့ညောင်းတဲ့ဟာတော့တပတ်တော့ချင်းလဲမဟုတ်သေးဘူးဆိုပြန်ခောက်လာရတယ်ဆိုတော့အာမရှုံတယ်ဟာလေလုယာပညာရေးတဲ့ပန်းတိုင်ကြီးထားတူများတဲ့ပြီးပန်းတိုင်ကိုရရမယ်လို့ကျွန်တော်ဒီဆက်လက်ယုံကြည်ကြရအောင်ဟာလေလုယာကျွန်တော်ကျွန်မတယောက်ချင်းစစ်တောင်းတဲ့စုတွေကဘလောက်ကြက်ကြက်စောင်းစံကျန်းစံပါလို့ဆင်ငါနဲ့ဆောင်ပါလို့တယောက်နဲ့တယောက်ဆောင်တာချင်းမတူခုနကကြည့်ပါလားအာဗြဟံနဲ့နောအေးအမဆောင်တဲ့ချင်းမတူကြဘူးဖျားရှင်ကသူ့ရဲ့သားမီးတယောက်ချင်းစီတယောက်ချင်းစီတဲ့အတွက်ဆောင်ခိုင်းတဲ့လလာအပတ်လာနှစ်လာကျမတို့မတူကြတဲ့အရာဖြစ်တယ်ဒါပေမဲ့မတူတိုင်းနဲ့ကျမတို့ဒီနေ့စိတ်ပြတ်သွားဖို့မဟုတ်ဘူးသူ့ကြတော့မြန်လိုက်တာငါအကြတော့နောအေးကပြောမှာပေါ့အာဗြဟံနဲ့25နှစ်နဲ့ပြီးသွားတယ်လေကျွန်တော်အလက်ကတော့25နှစ်လောက်ဆိုမှနောအေးကလည်းဖျားရှင် complain လုပ်လို့ကောင်းတာပေါ့နော်ဒါပေမဲ့နောအေးလောက်တယ်လားသူတို့တောင်းတောင်းဟောင်းငေါ့ကြအနှစ်တရာလောက်ခိုင်းတယ်စောင့်ခိုင်းတယ်အာဗြဟံလို့95နှစ်လည်းပြီးသွားတယ်ငါအလက်ကြာလိုက်တာလို့တယောက်ကတယောက်လို့မငင်းခုံစောင့်ရမှာဖြစ်တယ်ဟာလေလုယာအဲ့စောင့်ချင်းရပါလေဆိုကျွန်တော်ကျွန်မတက်တာမှာတီးခန့်ချင်းဆိုတဲ့အရာကိုပွားလာစေတယ်ယဉ်ကျက်ချင်းဆိုတဲ့အရာမှာလည်းကျွန်တော်တို့ဘုရားခင်ကရလာစီမှာဖြစ်တယ်ဟာလေလုယာနောက်တစ်ခေါက်ကျွန်မစောင့်တဲ့ကိစ္စနဲ့ပတ်သက်မှာ
ရန်ကုန်မှာဗောနော်ရန်ကုန်မှာတော့ဟုတ်တော့ရန်ကုန်ရဲ့တစ်ဖက်ကမှကျွန်မဒလမှာသွားနေတယ်အဘန်ကောက်မှာကျန်းစကြောက်အရန်တက်ချင်တာအရန်တက်ချင်နေဆိုတော့ကျွန်မအိမ်ကျွန်မမိသားစုတွေကျွန်မကုညီတောင်းတော့ကျွန်မတက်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 ညိုင်းခံဘူးရတော့ဒီဆိုအတူချို့ပြောရမယ်အဲ့ဒါထားလိုက်ဗောနော်အဲ့ပတ်စံနေပေးတယ်ကျွန်မကိုယ်ကပတ်စံနေပေးလိုက်အဲ့ပတ်စံအညာခံလိုက်ရတယ်အညာခံခံကျွန်မအရာစိတ်ပြမဖျားခင်းကျွန်မဘလို့လဲအကိုတွေကကျွန်မတို့ကျန်းစာကြောင်တက်တက်မယ်စီးပွားရေးတော်လို့ဘူးတော်လည်းမဟုတ်ပညာရေးတော်တင်လည်းမဟုတ်ကျန်းစာကြောင်တက်ဖို့တော်ဖို့အတွက်တောင်းတဲ့ပတ်စံအခုသူများလာညာသွားတယ်ကျွန်မအရာစိတ်ထိခိုက်တယ်ရှက်လည်းအရာရှက်တယ်အဲ့ဒါကျွန်မဘလို့လဲတမယ်ဖျားခင်းကျွန်မစိတ်ထဲမှာပါတယ်ယုံကြည်ခြင်းမပြတ်ဖို့ကျွန်မကိုတင်ပေးတယ်တင်နေကျွန်မဘာလို့ဆိုဘာမှလောက်အိမ်နဲ့လည်းအဆက်အသွယ်မလုပ်ရတော့ဘူးမလုပ်ချင်တော့ဘူးရှက်လို့အားငယ်လို့အဲ့ဒါကျွန်မချာကျွန်မနဲ့တည့်တဲ့ငယ်ချင်းအမှုတော်ဆောင်ရင်မှကျွန်မတော်နေတယ်အဲ့မှာသူတို့နဲ့သူတို့တော်နေဆုတောင်းတယ်အဲ့မှာနေနေဖျားရှင်ကယုံကြည်ခြင်းအကြောင်းကျွန်မအတတော်ရင့်ချက်လာဘူးတဲ့ယုံကြည်ခြင်းအကြောင်းနေတဖွာပြီးတဖွာပြီးကျွန်မတင်ပေးလာတယ်ဒါပေမဲ့ပတ်စံလည်းကျွန်မတပြားမှမရှိဘူးတွားချင်တာကတော့ယထာစီးဖို့ပတ်စံတော့မဟုတ်ဘူးလေရင်စီးဖို့ပတ်စံတော့ချင်တာစိုက်ကားစီးဖို့ပတ်စံတော့မရှိအချိန်မှာလေရင်စီးဖို့ပတ်စံကျွန်မဖျားခင်တောင်းတယ်ဖျားရှင်လေလက်မဖို့တလကနဲ့ရန်ကုန်သွားဖို့တဲ့အဲ့ရောစက်ကောက်ကတကြက်လက်ပြ90လားမသိဘူးရှိသေးတယ်။အဲ့တို့တမစက်ကမစီရောလမ်းလျှောက်တယ်ဖူးကော်ဆိုဖျားချောင်းတက်ဖို့တဲ့လမ်းချင်းချင်းလျှောက်မိုဟင်ကလည်းမစားရောက်ပါဘိုက်ဆိုင်ဆိုဖျားချောင်းတက်ရဖို့ဆိုမှတမကျမတောင်းနေပတ်စံကလေရင်စီးမပတ်စံစက်ကစီးဖို့ပတ်စံတော့မရှိအချိန်မှာလေရင်စီးမပတ်စံတောင်းတယ်ဆိုတော့တော်တော်လေးကမှရုပ်တိတော့မကောင်းဘူး။တမကျမဘာလဲဆိုဖျားခင်ကအာမရှော့နဲ့တောင်းမှ तू တက်နိုင်တယ် तू တက်နိုင်တယ်ဆိုအရာကိုကျမရှိမှတဖွာအဝနဲ့ तू ပြောတယ်အဲ့ဒါကျမလည်းပါမလားရှောင်းနေတူတီတချောင်းကိုင်မတလာနေရန်ကုန်ဘက်ကိုဆက်လေစီမပတ်စံပဲဟိုဟာလေလေစီမပတ်စံတော့ကျမလည်းဆက်မညက်ထားလိုက်မှဘယ်နဲ့သွားမလဲမသိတော့ပတ်စံရှိရပတ်စံလည်းမကုံရတော့လေအဲ့ဒါလေးပဲကိုင်မအဲ့လိုသွားတယ်တပတ်လည်းမဖြစ်လောက်နှစ်ပတ်လာနေချီတယ်သူများအိမ်မှာနေတဲ့အဆန်တလာနှစ်လလောက်ဖြစ်မယ်လို့သွားခုံနေတာလာနေကြော်လာလည်းမဖြစ်လောက်ကျမရှက်ရှက်လာတယ်အရာတိမ်ငယ်လာဒီတယောက်ကညာဒီတယောက်ကငါတို့ရှိမှညာနေတယ်သူကတလားနလားလည်းပြောခုလားလည်းနလားလည်းကုံသွားပြီငားလားလည်းကြော်သွားပြီချောက်လားလည်းကြော်သွားပြီဆိုသူတို့လည်းမပြောပါဘူးဒါပေမဲ့ကျမကိုကိုကိုအားငယ်လာတယ်အားနာလာတယ်အားငါဘုံတော့ညနာလည်းမပြရဲတော့သူတို့ကျွေးထမင်းတော့မတိတ်မသွားမစားရဲတော့ဟိုပတ်စံတော့မထည့်တော့အရာစိတ်ထဲမှာတကယ်ဘလို့ဘလို့စိတ်ခံစားမှမသိဘူးဒါပေမဲ့ကြောင်ဖျားရှင်ကစကားပြောတယ်အားမငယ်နဲ့ငါပြုတ်မယ်ဟာလေလူယာငါပြုတ်မယ်အဲ့တော့ကျမ passport ကလည်းကုန်ခံနေပြီ passport ကုန်လို့ကျမတက်တန်တူဖို့စက်ကားစီးဖို့တော့မရှိတာတက်တန်တော့တူဖို့ပတ်စံဝေးသွားပြီ။ကျမဖျားခင်ကျမတက်ကံကအခု3ရက်4ရက်တစ်ရက်နဲ့အဲ့လိုကျမတပြည့်ရွေ့လာတယ်။ပတ်စံကမရောက်တော့ခြေစူးပဲတက်တန် passport တက်တန်ကုန်ခံနေနေ့ရက်ဆိုနေမှာကျမတို့လိုအပ်တဲ့လင်လည်းမတည်ဟာလေလုယာ။ကျမလုံးဝမမျှော်နဲ့ရဲနေတယ်ဖျားရှင်ကအဲ့နေ့ညနေမှာညံ့ညံ့လုံးဝနောက်မချဘူးကျမဘန်ကောက်ကိုကောင်းကောင်းတက်တက်ရောက်သွားတယ်ဟာလေလုယာ။ဖျားရှင်ကတစ္ဆာရှက်ဖြစ်တယ်။မျှော်နဲ့ရဲရင်စောင့်ရဲရင်သူရဲ့ဂတိတော်ကရဲရဲကြီးရောက်မှဖြစ်တယ်ဟာလေလုယာဖျားရှင်ရဲ့ဂတိတော်ကဘယ်တော့မှနောက်မချဖြစ်တယ်ကျွန်တော်ကျမတို့တယောက်ချင်းစီမှာတခါနောက်ချနေပြီလားငါပဲပြောရပဲနောက်ချပြောရတယ်ကျွန်တော်ငါပဲစောင့်လာတာအရန်ကြာသွားပြီလားလို့ကျွန်တော်အရန်ခံစားကြတယ်ဒါပေမဲ့ဖျားရှင်ဂတိတော်ကလုံးဝနောက်မချဘူးသူ့ရဲ့ကောင်းမြတ်ခြင်းများနဲ့ကျမပြန်စဉ်းစားတယ်ကျမတို့အစိုးရောက်လို့ဘန်ကောက်ကိုပြောသွားလို့ရှင်ကျမငွေချင်းကောင်းနေတော့တွေ့ဦးမလားစဉ်းစားလို့မရဘူးကြီးစုတော့ပဲကျမအဲ့မှာရတဲ့အခါမှာရောက်သွားတဲ့အချိန်မှာကျမတို့ရဲ့အခုမအများပြောရဲတငယ်ချင်းအကောင်ကဘန်ကောက်မှာကျမတို့စောင့်ပေးနေတာ။ तू လည်းအရင်တော့ဆိုရှင်တခြားနေရာမှာတခြားမြို့မှာ तू အလုပ်လုပ်နေရခါမှာအဲ့ဘကမလာနိုင်ဘူးနော်။ကြီးစုတော့ကြောင့်မို့ကျမရောက်တဲ့အချိန်နဲ့ तू ရှိနေတဲ့အချိန်ကိုဖျားရှင်ကွက်တိတဲ့ထားပေးတယ်။ဟာလေလုယာ။ဖျားရှင်ကတိုင်ပင်ကအယံမှန်တာဖြစ်တယ်။အယံကျမမစီစဉ်တဲ့အရာတွေမတွေးနိုင်တဲ့အရာတွေကောင်းတဲ့အရာတွေအားလုံးကိုကျွန်တော်ကျမတို့ပြင်ဆင်ပေးရဖြစ်တယ်။စိုင်းတော်လဲစောင့်ရတော်လဲစက်မျောပါ။နောက်မချဘူးအကန်အမန်ရောက်လာဖြစ်တယ်ဟာလေလုယာဒီနေ့ညနေမှာဖျားခင်ကျွန်မရှင်းရှင်းလေးစကားပြောဒီအရာဖြစ်တယ်ကျွန်မအများကြီးလည်းဆက်မပြောတော့ဘူးဖျားရှင်စကားပြောရအောင်စောင့်ရတာကြာပြီးလို့ခံစားပြီးမယ်လေငါကအလုပ်လုပ်တာနောက်ကျနေမဟုတ်ဘူးနေလို့မဟုတ်ဘူးရောက်လာမယ်လို့ဖျားခင်စကားပြောနေဖြစ်ပါတယ်ဖျားရှင်ရောက်တဲ့ဒီစကားအပြင်ကောင်းကြည့်ပြပါစေလို့ကျွန်မဆရာပေါ့မဘဲကျွန်မအဆုံးသတ်မဆုတောင်းပေးဖို့အတွက်ခေါ်ပေးချင်တယ်ဖြစ်ပါတယ်လို့ဟာလေလုယာဖျားရှင်ကောင်းကြည့်ပါစေအလုံးမတည့်ရကြအောင်ဒီနေ့ကျွန်တော်အသက်တာတည်တည်မှာမျောလင့်ဆုံဆိုင်နေတော့အရာများရှိလိမ့်မယ်မျောလင့်တဲ့အတိုင်းမဖြစ်လာသေးတဲ့အခါမှာဖရာသခင်ကမမှတ်မိတော့ဘူးလားမပေးတော့ဘူးလားဒ
ဒီရတအလူတော်မရှိဘူးလားလို့ကျွန်တော်တို့ကထင်တတ်တယ်။ဆုံဆိုင်တော့ကာလကဆောက်တော့မှာဖတ်ဘူးတယ်။ဆုံဆိုင်ချင်းအပြင်အင်္ဂလိပ်လိုတော့ fall pit ဆုံးဆိုင်ချင်းအပြင်ခလုတ်တိုက်ဘူးကနေလွတ်စီတဲ့အစီအစဉ်ဖျားသခင်မှာရှိတယ်အာမင်ဒါကြောင့်မြှော်လင့်ရအောင်ဖျားစီနဲ့အထာတော်ရမြတ်အတွက်ဖျားကောင်းဆုံးပြင်ဆင်ပေးမယ်အာမင်ဖျားသခင်ဂတိဘယ်တော့မှမပြတ်ဘူးဘယ်တော့မှလည်းနောက်မကျဘူးအာမင်လူကတော့နှီးတယ်လို့ထင်တတ်တယ်ကျန်စာရသူတော်လည်းဖျားသခင်ပြင်ဆင်ပေးတော့အချင်းကအကောင်းဆုံးဖြစ်တယ်ကျွန်တော်တို့ဘက်ကဘာလို့အတလဲဆိုတော့ဖျား
ma song sai to kala adwe ma kuro selet saka pyo ba kuro nok kapat do ne ngi tun tin ba wingin do lan pya ba so pi lo khana lo atu tuk su taung jae yang atet ta ma song sai ni to ya myat twet na ma le to ya myat twet tabo ma pauk ti to ya myat twet khana lo phaya wingin do phwen pya bo su taung jae yang oh hallelujah kuro ta tami myat twet kaung to a chan si Achune sibu mohobe, miaulin togo achuku yabulunga. Kuro di achensi shito chong chizu tine. Tatmiru namale nain taboma pao nain to aya. Miaulin pime mayaula ti to aya. Song saini to aya miatwe. Say dacha, say pia ange chimashibe. Kuro kadido rain pisung si to paya pide chongu. Yung chile, miaulin le kusale nitabu. A yau dai sai na long ti ti che nai wing in do alou lou do mu ba song sai to kala adwe ma ku ro alu yo shi to ya ro ku tun tin do mu ba ku ro tin cha ya a me tin cha a to ya mya ku na le si do mu ba ku ro di ta ta mi ru a tit ta lan khi ku pe pin to phaya phit ba de chuno a tit ta ma phaya saka pyo khe to a ya ku pyo pyat chi ne Heshaya Nagati Jan Lisashi Nge Sekunima Tin Achune Shinto Yaku Natun Tin I Tin Tua Ato Lantu Pusong To Tin I Payatkin Taura Pia Pi Lupiobare Dajong Payashia Chanorune Achune Shinme Ayaku Betun Tinida Song Sainto Kala Adumala Tin Ateta to Achu Pime Ayaku Piatun Tinida Pide Say She Ti Kanchima Sa ခန္ဓာယီကိုမွေးထုတ်ပြဖို့တုန်တင်နေတော့ချင်းကာလဖြစ်နိုင်ပါတယ်တင်းတော့အတော်လန်းတို့ပူဆောင်နေလို့ပြောတဲ့အခါမှာထူလန်းခရီးကမျောလင်းတလူမဖြစ်လာတဲ့အခါမှာစင်ရဲ့ချင်းပင်ပန်းချင်းစိတ်ဓာတ်ချင်းစိတ်ဓာတ်ကြချင်းမှအစအငယ်ချင်းအမျိုးမျိုးရှိလိမ့်မယ်ထူအရာဒီအလုံးကဖရာသခင်ကတည့်အတက်တံမှာတွေ့ကြုံစီလိုတယ်ရင့်အကျက်ဖို့အတွက် ဒါမှမဟုတ်ခန္ဓာရဲ့ရှိဖို့အတွက်ဒါမှမဟုတ်လို့ရှင်စိတ်စီချင်းတေးခံခြင်းရှိဖို့အတွက်အတ္တတမှာတွေ့ကြုံစီခဲ့တတ်ပါတယ်သူအရာဒီအလုံးအတွက်ဖျားရှင်ပါပြောလဲတင်းကောင်းချွတ်အတွက်ငါတုန်တင်တယ်တင်းတော့အတော်လမ်းတို့ပူဆောင်တယ်ငါတင်းဖျားသခင်ထာဝရဖျားဖြစ်တယ်လို့ပြောပါတယ်ကျွန်တော်အတ္တတမှာအနှွေးထွေးဆုံးနဲ့အလုံးချုံဆုံးနဲ့ခွန်အားရအဆုံးတော်စကားကဖျားသခင်က ငါတင့်ရဲ့ဖရာဘာလို့ပြောချင်းဟာထူထက်တာရွေးခွန်အားရစီအချာဘာမှမရှိဘူးမြေကူမောင်မတော်စေတ္တကြစိတ်ပြအငယ်နေတော့ချင်းမြောက်လင်းတော့ရမရောက်စီလာတဲ့အခါမှာဖရာသခင်ဘောင်ခတ်မုံရဲ့ငါမင်းရဲ့ဖရာသခင်မှာမင်းရဲ့အနာဂတ်အတွက်အကောင်းဆုံးတိတော့ဖရာငါပါလို့ပြောနေတာဖြစ်တယ်ဒီမှာငီကူမောင်မတော်တယောက်စီတိုင်းကိုလည်းဖရာပြောနေတယ်ငါတင့်ရဲ့ဖရာသခင်ပါလို့ပြောနေတယ်သူဖရာရှင်တဲ့အတ္တတာ အနာကအမှုရလုံးဆုံးနဲ့ကိုယ်ခက်ခဲပြဿနာမျိုးခဏလောက်ပြင်လဲဆက်ဆူတောင်းကြောင်းကြီးကိုမောင်မှာတော့ဆူတောင်းချက်ရအောင်တင်ပြောပြလို့တော့ရကိုဖျားရှင်နိုင်ပြောပါအခုခက်ခဲနေတော့ရမျောလင်းတလို့မဖြစ်လာတော့အခါတင်းရဲ့စာနာတင်တောင်းတတော့ရအတွက်သူ့သားတို့ရင်းကိုပြင်မနမျိုးပဲပေးတော်မူတော့ဖျားရှင်နေတင်းနဲ့ကျွန်တော်အတွက် အကောင်းဆုံးပင်စင်ပြင်မယ်ဆိုတာကိုယုံကြည်စိတ်ချစွာနဲ့ဆုတောင်းရအောင်အလောက်အကင်လာပညာရေးလာအင်းထောင်ဖက်လာစီးပွားရေးလာမိသားစုကိစ္စလာလုပ်ငန်းကိန်းငန်းလာ
ခနလောက်ပြန်ဆွတောင်းကြောင်းကြီးကုမောင်းမှာတော့ဖယားရှင်ကစောင့်ဆိုင်တော့ခြင်းပြည့်ပြည့်မြဲအကောင်းဆုံးပြင်ဆင်ပြည့်မြဲလို့ယုံကြည်ကြရအောင်။အိုးဟာလေလုယာ။ဒါတမီတို့အဘူးလုံးကကောင်းဆုံးတော့အကျံစီစီတော့ဖယားရှင်။ကျွန်တော်တို့အကျိုးနဲ့စီချင်းငါမဟုတ်ပဲ။ဒါတမီတို့အဘူးလုံးကကောင်းမှုအလုံးကပြင်ဆင်ပြည့်တော့ဖယားရှင်ကိုတော့ဂျေဇူးတင်နေ။ကျွန်တော်တို့ရဲ့အကျိုးနဲ့ရှင်တော့အရာက
င်တော်တင်းယူရတော့ကာလဖြစ်စီအကြောင်းကျေးဇူးတင်တယ်။ကျွန်တော်တို့အသက်တန်းနဲ့ဖြတ်တန်းသွားတော့ရနားလေတဘောပောက်ဘူးရန်လူအတော်အရာများတွေ့ကြုံရင်ဆိုင်ဘူးလုံးကဖြည့်ရှင်းဘူးလုံးကလူအတော်အရာများတွန်းတင်လက်တွေ့ကြုံစီခဲ့တော့ကာလမြတ်တွေ့လဲကျေးဇူးတင်တယ်အဖာ။ကျွန်တော်ကျမတို့အသက်တန်း၌ကိုတော်သည်ကျွန်တို့ရဲ့ဖခင်သခင်ကျွန်တော်ကျမတို့ရဲ့ဖခင်သခင်ဖြစ်တော်ကြောင့်ကျေးဇူးတင်တယ်ကျွန်တော်ရဲ့အမှုအရာလုံးစုံလေကိုတော်တိကျွမ်းတော်မူပါတယ်။အမိဝန်ထေကလေးကိုတော်တိမှတ်ပြီးသားဖြစ်ပါတယ်။ကျွန်တော်ရဲ့အနာဂတ်တွေ့လေကိုတော်ပင်စင်ပြီးပြီးသားဖြစ်တော်ကြောင့်ကျေးဇူးတင်နေ။ကိုတော်ပင်စင်ပြီးတော်လမ်းခေတိုင်းတွလာနိုင်ပါမယ်ကြောင့်ဝိညာဉ်တော်တွေဆက်လက်၍တွင်တင်ပါ။အိုးစိတ်နှလုံးထဲ၌ကြာမြင့်ပြီးမဖြစ်တော်ဘူးလို့ယူဆခဲ့မိတော်ရမြတ်တွေခွန်လွတ်လျက်ရှိတ်စီစိတ်ရှိသေးခံခြင်းရင်ကျက်သောစိတ်တဘောကိုဆက်လက်တွင်တင်တော်မူပါကုရောဒီကတိတော်၌ဘယ်တော့မှမနှီးတော်ဖျားရှင်ဖြစ်တော်ကြောင့်ယေရှုတင်တယ်ကုရောပြီးခဲ့တော့ကတိမြတ်တော်ကုရောအလူတော်နဲ့အချင်းလူအပ်တော်ချင်း၌ပြည့်စုံစီမဲ့ဖျားဖြစ်တော်ကြောင့်ယေရှုတင်တယ်ထိုရာဖြင့်တာ၍ကုရောပုံတော်ထင်ရှားဖို့ဖြစ်စီပါဒီနေ့နားမလဲနိုင်တဘောမပေါက်နိုင်တည်တော်ရာမြတ်အတွက်ဝိညာဉ်တော်နဲ့နဲ့ဆော့ဆက်လက်တွင်တင်တော်မူပါယခုတည်းရောင်းအတ္တတီတိနေပူဆောင်ပီလေအတ္တတီတိနေကုရောလုဆောင်ပီခဲ့တော့ရမြတ်အတွက်ကျေးဇူးတင်နေဒီနေ့ဒီချင်းနိုင်နိုင်နာမလေးတဘောမပေါက်နိုင်တော့ရမြတ်လုံးဆောင်တွက်လေလှူဝတ်တော့အရာလုံးဆောင်လို့ကုရောတိတော့ကြောင့်ကျေးဇူးတင်နေကုရောမတိမမှတ်တော့ရတခုမှမရှိတော့ကြောင့်ကျေးဇူးတင်နေဤသားသမီးများဤနေ့လေပိုက်၌ပါဝင်တော့ဤသားသမီးတယောက်စီအတ္တတန်၌ကုရောပြုတ်လို့မယ့်အမှုအရာမြတ်အတွက်ကျူဆူကြပါ၏ကိုယ်တော်ကိုစိတ်ရှိတဲ့ကံချင်းနဲ့ယုံကြည်ခြင်းနဲ့စောင့်ဆိုင်နိုင်ရတော့ခွန်အားကိုဆက်လက်ပေးတော်မူပါခဏလောက်လေးအတိတ်ကိုချီမြှောက်လေးဖျားရှင်၌ဆုတောင်းကြအောင်ဝိငင်အားဖြင့်ခဏလောက်ဆုတောင်းကြအောင်ဝိငင်တော်၌ဆုတောင်းကြအောင်အနာကတွက်မတိနားမလဲတီတော်ရာမြတ်တွက်ဦးနှောက်နဲ့ကျန်စီရွိတ်မမီမျက်စိနဲ့မမြင်ရတီတော်ရာမြတ်တွက်ဝိငင်အားဖြင့်ဆုတောင်းကြအောင်အိုးရဘဘဘကာရမကတလကာရဘကိတလေကေစတကဟောရကေရှာတပါကေနမေကေဒမကာရဘကူတလာကေရလေစတေကေရှေဟူရမကူရဘကီတဘလကေရမကီတလေပေကေရဘကီတလေကေရလာစတကူရလာစတေစေကေတေဟောရဘဘီဘေကေရမကူတဘကူရမကေတလေကူတပလာစန်တိုကိုရှာကတလာလာဟေရဘဘူဘူကူရဘကေတေကူရနမေလက္ခဏာမြင်ရဘူးလုံငါဆောင်းဆိုင်ခဲ့တော့ကာလကြောင်ရောင်းတကဲ့သို့ဖြစ်တော်လဲကိုယ်တော်ပြည့်စုံစီမဲ့ဖြစ်တော်ကြောင့်ယေရှုတင်တယ်ဟူရဘဘဘဘကူရလာစတာချစ်တော်သားသမီးများချစ်တော်မိသားစုများအတ္တပြောင်းလဲဘူးလုံငါဆုတောင်းခဲ့တော်ရများကြောင်ရောင်းတကဲ့သို့ဖြစ်တော်လဲကိုယ်တော်ကတိဒီပြည့်စုံလျက်အချင်းရောက်လာမဲ့ဖြစ်တော်ကြောင့်ယေရှုတင်တယ်ဟာလေလုယကာရဘဘဘဘမောရမမမကူရလာစကိုယ်တော်ပြင်ဆင်ပြထားတော်ဦးအင်းစင်းစင်းအော်လူအချာအလုံးစုံအတုံးဆောင်မြတ်မှာဆောက်၍ဆုတောင်းခဲ့တော်ရာအချင်းမင်းအချင်းမတန်၍မရတိတော်ရာမြတ်တွေ့ကိုတော်အချင်းတန်ပြည့်စုံစီမဲ့ဖြစ်တော်ကြောင့်ဂျေဇုတော်ချီးမွမ်းနေကေရမကုတပါကေရဘေကေတလေကေဟောဘရောစတကုရမကုရလစတကဧဘရောတေပေပေပေဟောကာရဘကုရလစတကအိုမိသားစုထင်းနေအတ္တမပြောင်းလဲတည်တော်သူများဟောရဘဘဘကုရလစကလောကသွေးဆောင်ချင်းနဲ့ရောက်ရှိနေတော်သူများဆုတောင်းခဲ့တော်ရာများကိုတော်ဒီအချင်းပြည့်စုံတော်ခါပြောင်းလဲစီမဲ့ဖြစ်တော်ကြောင့်ဩရဘဘကုရထာနိုင်ပြန်လာချမဲ့ဖြစ်တော်ကြောင့်ဟောရဘဘဘကုရမမမမကုရချီတော်ရင်နဲ့ပြန်လဲခလုံးချမဲ့ဖြစ်တော်ကြောင့်ဂျေဇုတော်ချီးမွမ်းနေအဘရာကာတတတလင်ခောရဘကုတလာကာရဘကုစတကာရလစတာဟောလောကနဲ့ဆက်ဆံ၍နိုင်ငံခေါင်းဆောင်များဒိုင်းပြောင်းချုပ်နေတော်သူများအတ္တပြောင်းလဲမှုလုံးက၎င်းဆူတောင်းခဲ့တော်ရာများမြောက်လင့်ခဲ့တော်ရာများတွေ့လေကိုရိုင်းလက်တော်ဒီဂတိတော်နဲ့မနှီးတဲ့ညီပြည့်စုံစီမဲ့ဖြစ်တော်ကြောင့်ယေရှုတင်တယ်ဟာလေလုယကာရဘဘဘကုရမကုထလာကုရလာစတကရှတ်တကေတေတေဟောရဘဘဘရိကေရှန်ဒကာရမကုရိုင်း
အတင်းတော်ပေါ်၌ကုရောကတိပိထသောအရာများအတင်းတော်၌ကုရောသွန်လုံးမဲ့ဝိညာဉ်တော်မှစကုရောပြုတ်လုံးမဲ့နမိတ်လက္ခဏာများနေကိုယ်တကယ်သူဖြစ်တော်လဲအချင်းတန်တော့ခါပြီးဆုံးစီမဲ့ဖြစ်တော်ကြောင့်ယေရှုတည်နေကုရောသားသမီးများဝိညာဉ်တော်နဲ့ပြုတ်ဝါလဲ ကိုယ်တော်မျက်မှောက်၌ဝမ်းမြောက်ပျော်ရွှင်စွာကိုယ်တော်ချီးမွမ်းကူးကွယ်ရမယ်အချင်းကာလရောက်ရှိပြည့်စုံစီမဲ့ဖြစ်တော်ကြောင့်ယေရှုတည်နေဟာလေလုယာရဘဘဘကာရမကီချလေကူရလာစတာကေရမမမမအေဘရောစတောကေလက်စန်တကုရှာကာတာတာအနာယောဂနင်းငုဘူတွဆုတောင်းခဲ့တော်ရာကိုယ်တော်လက်တော်တုတီချင်းခရစ်တော်ဒန်ချက်ရပြအနာငင်းဘူးလုံးကဆုတောင်းခဲ့တော်ရာများကိုယ်တော်အနာမငြုံတကယ်သူရှိခဲ့တော်ရာနာ အယောဂရင်ချင်းမရောက်သေးတော့ရာမြတ်တွေ့ကိုရောဒီအချင်းတန်တော့ခါကိုရိုက်ကတိတော်ပြည့်စုံတော့ခါအနာငင်းလက်ကြမ်းမလက်လုံးလုံးခွန်းနဲ့အတိပြင်းစင်ပြင်းမဲ့ဖြစ်တော့ကြောင့်ယေရှုတည်နေဟာလေလုယာကိုရောနာမတော်ဒီကပါစစ်စစ်ဘုံကြီးပါစေကတိတော်နိုင်မနေတော့ဖျားရှင်ကတိတော်ပြည့်စုံစီတော့ဖျားရှင်ကိုရောကတိတိထားတော်မူတော့ဖျားသခင်ကတိတော်ထားရရှိတဲ့တိုင်း သစ္စာရှိလေဖြောင့်မတော်ဖျားကြီးကိုရောဤကတိတော်ပြည့်စုံစီမဲ့ဖြစ်တော်ကြောင့်ယေရှုတည်နေသာသမီးတို့နားမလဲမခံယူနိုင်တည်တော်အရာမြတ်တွေခွန့်လွတ်တော်မူပါဝိငင်တော်မဆာပါဝိငင်တော်ဒီအယောက်စီတိုင်းကိုဆက်လက်တွင်တင်လျက်ဓမ္မဉာဏ်ကိုပေးတော်မူပါသူတပတ်ကိုပြန်လဲခွန်အားပေးနိုင်တည်တိုင်းအောင်အယောက်တိုင်းအသက်တာ၌ဆက်လက်တွင်တင်ရအလုပ်လုပ်တော်မူပါကိုရောနည်းနည်းတော့အရာများကိုနားလဲသဘောပေါက်နိုင်ဖို့
တော်မူပါသာသမီတို့ဘုလုံးကကောင်းတော်အစီစဉ်ကောင်းတော်အရာကိုပြင်ဆင်ပေးထားတော်ကြောင့်ယေရှုတင်ပါ၏ဟာလေလုယာဒီနေ့ထိတယောင်အတူပါရှိခြင်းနဲ့ပူဆောင်ခြင်းအတွက်ယေရှုတင်တယ်ကိုတော်နှုတ်ကပတ်တော်အသက်ရှင်တော်နှုတ်ကပတ်တော်အပြင်သာသမီတို့ဝိညာဉ်ကိုအစဉ်အမြဲကျွေးမွေးတော်မူတော်ကြောင့်ယေရှုတင်ပါ၏ဤတုံတာသောဝိညာဉ်တလုံးစီဝိတုံတာသောဝိညာဉ်တယုတ်စီတယုတ်စီတိုင်းကိုလည်းဆက်လွေကောင်းသောအရာနဲ့ကျွေးမွေးတော်မူပါကောင်းသောအရာနဲ့ပြည့်ဝလျက်ယုံစေယုံရဲစီတော်မူပါကယ်တင်ရှင်သခင်ယေရှုနာမ၌ကြည်စွတော်ပေါင်းကိုချီးမွမ်းလျက်ဆုတောင်းကြပါ၏ဖခင်ရှင်အာမင်ဟာလေလုယာဖခင်ရှင်ရောက်တိုင်းကောင်းချီးပေးပါစေကျေးဇူးတင်နေအာ၄နာရီမထူးသေးဘူးဆိုတော့ကျွန်တော်၄နာရီခွဲမှအင်္ဂလိပ်စီစဉ်စရအောင်အဆင်ပြေမလားကြပါရင်